မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Photoshop အသုံးပြုတဲ့သူတိုင်းသိထားတဲ့ keyboard shortcut 5 ခုကိုဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်တို့က Photoshop နဲ့ design တွေဆွဲချင်တာပဲဖြစ်ဖြစ်ဓာတ်ပုံတွေပြင်တဲ့အခါမှာပဲဖြစ်ဖြစ် Photoshop မှာကကျွန်တော်တို့ shortcut key လေးတွေကိုပိုင်ပိုင်နိုင်အသုံးပြုတဲ့နေမှာသုံးရတာအဆင်ပြေတာဖြစ်ပါတယ်ဒီတော့ Photoshop ထဲမှာတော့ကျွန်တော်တို့မှတ်ရတဲ့ shortcut လေးတွေကတော့နည်းနည်းလေးများတယ်အဲ့ထဲကနေပြီးတော့မှမဖြစ်မနေကိုသိထားသင့်ပြီးတော့လူသိနေသေးတဲ့ keyboard shortcut 5 ခုကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက် Photoshop software လေးတစ်ချက်လောက်ဖွင့်လိုက်ပါတယ် Photoshop software ပွင့်လာပြီဆိုရင်တော့စာရွက်လေးအသစ်တစ်ရွက်လောက်ခေါ်လိုက်ပါမယ်စာရွက်ခေါ်ခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့ new ဒါမှမဟုတ် keyboard shortcut နဲ့ control နဲ့ N နဲ့နှိပ်ပြီးတော့ခေါ်လို့ရပါတယ်ခေါ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကစာရွက်တွေခေါ်ချင်တာဖြစ်တဲ့အတွက် print ဆိုတဲ့ထဲကိုဝင်ပေးရတယ်ဒီရဲ့ထဲမှာကျွန်တော်တို့စာရွက် site တွေရှိတယ်ကိုယ်အသုံးပြုမဲ့စာရွက် site တွေကိုရွေးချယ်ပြီးတော့ခေါ်လို့ရတယ်ကျွန်တော်ကတော့ဒီရဲ့သင်ခန်းစာလေးမှာ A4 စာရွက်လေးပဲခေါ်ချင်တာဖြစ်တဲ့အတွက် A4 ဆိုတာလေးကိုရွေးပြီးတော့ create ဆိုတာလေးနှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာ A4 စာရွက်လေးတစ်ရွက်ရောက်ရှိလာပါတယ်ဒီရဲ့ A4 စာရွက်လေးထဲမှာကျွန်တော်နောက်ထပ်ပုံလေးတစ်ပုံလောက်ထပ်ပြီးတော့မှဆွဲထည့်လိုက်ပါဦးမယ်ဒါကြောင့်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့ဓာတ်ပုံလေးတွေဖွင့်ချင်တယ်ဆိုရင် file ထဲကနေပြီးတော့ open ဒါမှမဟုတ် control နဲ့ O နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ဖွင့်လို့ရပါတယ်ဒီရဲ့ကျွန်တော်တို့ control နဲ့ control N နဲ့ control O တို့ကကျွန်တော်အခုပြပေးမယ် shortcut လေးတွေမဟုတ်ဘူးเนาะအဲ့တော့ဒီထဲမှာကျွန်တော်တို့ပုံလေးတစ်ပုံလောက်ထပ်ပြီးတော့မှဖွင့်လိုက်ပါမယ်ပုံကိုကျွန်တော်ဒီမှာသမင်ပုံလေးဖွင့်လိုက်မယ်ဒါကြောင့်သူ့ကိုဆက်လက်လေးပေးထားပါတယ် open ဆိုပြီးတော့နှိပ်လိုက်တယ်နှိပ်ပြီးသွားပြီဆိုရင်တော့ဒီမှာသမင်ပုံလေးထွက်လာတယ်ဒီရဲ့သမင်ပုံလေးကိုကျွန်တော်တို့ကဒီဘက်စာရွက်ထဲကိုဆွဲပြီးတော့မှထည့်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ဒီဘားလေးကနေမောက်ရဲ့လက်ကလစ်လေးနဲ့အောက်ကိုဖိဆွဲချပါတယ်ချပြီးသွားပြီဆိုရင်တော့ဒီပုံလေးကိုစာရွက်ထဲကိုဆွဲထည့်ဖို့ရာအတွက်အလွယ်တကူပဲမောက်ရဲ့လက်ကလစ်လေးနဲ့ပုံလေးကိုဖိထားမယ်ပြီးရင်ဒီစာရွက်ထဲကိုဆွဲပြီးတော့ထည့်လိုက်မယ်ဒါဆိုရင်ရသွားပါပြီပြီးရင်တော့ဒီပုံလေးကမလိုအပ်တော့ဘူးကလို့နဲ့ပေးလိုက်လို့ရတယ် no ဆိုတာလေးနှိပ်လိုက်ဒီတော့ဒီမှာစာရွက်ထဲမှာကျွန်တော်တို့သမင်ပုံလေးရောက်လာတယ်ပေါ့နည်းနည်းလေးသေးနေပါတယ်သူ့ကိုစိုက်ကြည့်ချင်တာဖြစ်တဲ့အတွက် control ရဲ့ T ရဲ့နှိပ်ပြီးတော့ free transform tool လေးကိုခေါ်ပြီးတော့ထောင်းကနေပြီးတော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှကြီးလိုက်မယ်ပေါ့နော်ကိုကြိုက်တဲ့ရွယ်စားရောက်သွားပြီဆိုရင်တော့ keyboard ကနေပြီးတော့ enter လေးခေါက်လိုက်ပါမယ် enter ခေါက်ပြီးသွားပြီဆိုရင်တော့အခုဒီသင်ခန်းစာလေးမှာပြပေးမယ် keyboard shortcut လေးပထမတစ်ခုစပြီးတော့မှပြောပါတော့မယ်ဒီရဲ့ shortcut လေးကကျွန်တော်တို့ order EAH ဆိုတဲ့ shortcut လေးဖြစ်ပါတယ် keyboard ကနေပြီးတော့ order လေးကိုလက်ကဖိ E ရဲ့ A ရဲ့ H ရဲ့ကိုနှိပ်လိုက်ရင်ဓာတ်ပုံလေးက flip horizontal ပေါ့နော်ဟိုဘက်ဒီဘက်ကျွန်တော်တို့ပြောင်းပြန်လှန်ပေးသွားတဲ့အခါမှာသုံးပါတယ်ဒီ shortcut key လေးကအရန်ကိုသုံးဝင်နေတော်တော်များများလည်းမသိကြသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီသင်ခန်းစာလေးမှာထည့်သွင်းပေးထားတာဖြစ်ပါတယ် order ကိုလက်ကဖိထားမယ်E ရဲ့ A ရဲ့ H ရဲ့ကိုတစ်ချက်ချင်းလိုက်ပြီးတော့မှနှိပ်လိုက်တယ်ဆိုရင်ပုံလေးကဟိုဘက်ဒီဘက်ပြောင်းပြန်လှန်ပေးသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တစ်ချက်ပြပေးမယ် keyboard ကနေပြီးတော့ order လေးကိုလက်ကဖိထားမယ် E ရဲ့ A ရဲ့ H ရဲ့ကိုတစ်ချက်ချင်းလေးနှိပ်လိုက်တယ်ဆိုရင်တော့ပုံလေးကကျွန်တော်တို့ဟိုဘက်ဒီဘက်ပြောင်းပြန်လေးလှန်ပေးသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ကဒီပုံတွေကိုဒီဇိုင်းဆွဲတဲ့အခါမှာဟိုဘက်ဒီဘက်လှည့်ချင်တဲ့အခါမျိုးလေးတွေရှိတယ်ဒီလိုအခါမျိုးမှာပုံမှန်အတိုင်းကျွန်တော်တို့က shortcut key မသုံးတတ်လို့ပုံမှန်အတိုင်းသုံးချင်တယ်ဆိုရင်တော့ edit ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ transform ဆိုတဲ့ထဲကိုဝင်ပေးရတယ် transform ထဲကနေပြီးတော့မှဟိုအောက်ဆုံးလေးမှာ edit ထဲကနေပြီးတော့ transform ထဲကိုဝင်ပြီးတော့ဟိုအောက်ဆုံးလေးမှာကျွန်တော်တို့ flip horizontal ဆိုတာလေးရှိတယ်သူ့ကိုနှိပ်ပြီးတော့မှကျွန်တော်တို့ဟိုဘက်ဒီဘက်ပြောင်းပေးနေရတယ်ဒါမှမဟုတ်ကျွန်တော်တို့က keyboard shortcut နဲ့အသုံးပြုတတ်တယ်ဆိုရင်ကျွန်တော်တို့တစ်စိမ့်ချင်းသွားစရာမလိုတော့ဘူးကိုလှုပ်တဲ့အခါမှာလည်းပို့ပြီးတော့မြန်ဆန်မှုတွေရှိလာမယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့က keyboard ကနေ order ကိုလက်ကဖိတာ E ရဲ့ A ရဲ့ H ရဲ့ကိုတစ်ချက်နှိပ် order E A H ကိုနှိပ်လိုက်ရင်ဟိုဘက်ဒီဘက်ပြောင်းပြန်လှန်ပေးသွားလိမ့်မယ်ဒါကတော့သူက flip horizontal လောက်တဲ့ shortcut လို့ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ order E A V ပါ order ရဲ့ E ရဲ့ A ရဲ့ V ရဲ့ကိုတစ်ချက်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ flip vertical ပုံကိုကျွန်တော်တို့ကဇောက်ထိုးအနေထားပြောင်းပြန်လှန်ပေးသွားတဲ့အခါမှာသုံးပါတယ် order ကိုလက်ကဖိ E ရဲ့ A ရဲ့ V ရဲ့ကိုတစ်ချက်နှိပ်ပုံလေးကအထက်အောက်ပြောင်းပြန်လှန်ပေးသွားတာကိုတွေ့ရပါလိမ့်မယ်
ပုံမှန်အတိုင်းပြန်ထားလိုက်ပါမယ် order ကိုလက်က v e ရဲ့ a ရဲ့ v ရဲ့ကိုတစ်ချက်နေဒါဆိုရင်တော့ကျွန်တော်တို့ပုံလေးကအတက်အနေထားနဲ့ပြန်ပြီးတော့ထားပေးသွားပါလိမ့်မယ်သူ့ကိုကျွန်တော်တို့က shortcut key မသုံးတတ်ပါဘူးပုံမှန်အနေထားတိုင်းလေးပဲသွားချင်တယ်ဆိုရင်တော့ edit ထဲကနေပြီးတော့ transform ဆိုတဲ့ထဲကိုဝင်ပါတယ်ဒီအောက်ဆုံးလေးမှာ flip vertical ဆိုတာလေးရှိတယ်သူ့ကိုနှိပ်လိုက်စောက်ထိုးလေးဖြစ်သွားလိမ့်မယ်ဒီထဲကနေပြီးတော့ transform နဲ့ကိုသွား flip vertical ပေါ့အတက်အနေထားလေးဖြစ်သွားပါလိမ့်မယ်ဒါကတော့ကျွန်တော်တို့ဒုတိယ shortcut လေးဖြစ်ပါတယ်သူကတော့ကျွန်တော်တို့ keyboard ကနေ order လေးကိုလက်က feed တာ e ရဲ့ a ရဲ့ v ရဲ့ကိုတစ်ချက်ချင်းနှိပ်ပါဒါဆိုရင်တော့သူကစောက်ထိုးအနေထားလေးပြောင်းပေးသွားတာကိုတွေ့ရပါလိမ့်မယ်ဒီတော့ကျွန်တော်တို့ order e ရဲ့ h ဆိုတာကhorizontal line ပြောင်းပြန်လှန်ပေးသွားတယ် order e ရဲ့ v ဆိုတာကအထက်အောက်ပြောင်းပြန်လှန်ပေးသွားတယ်ဆိုတော့ shortcut လေးနှစ်ခုကိုကျွန်တော်တို့ရလောက်မယ်လို့ထင်တယ်နောက်ထပ် shortcut လေးတစ်ခုကတော့ကျွန်တော်တို့ order ing9 မှာ keyboard ကနေ order လေးကိုလက်က feed တာ ing ရဲ့9ရဲ့ကိုတစ်ချက်နှိပ်လိုက်မယ် order ကိုလက်က feed ထားပါတယ် ing9 ဆိုပြီးတော့မှတစ်ချက်နှိပ်လိုက် order ing9 ကိုနှိပ်လိုက်တာနဲ့တပြိုင်နက်စာရွက်ကိုသူကအထောင်အလဲပြောင်းပြီးသွားတဲ့ shortcut လေးဖြစ်ပါတယ် control z ပြန်ခေါ်လိုက်ပါမယ်အခုကျွန်တော်တို့ကစာရွက်တစ်ရွက်ခေါ်ထားတယ် file ထဲကနေ u control n နဲ့စာရွက်လေးတစ်ရွက်ခေါ်လိုက်တယ်ခေါ်လိုက်တဲ့စာရွက်လေးကအထောင်လိုက်လေးဖြစ်နေတယ်ကျွန်တော်တို့ကအထောင်လိုက်မလို့ချင်ဘူးစာရွက်ကိုအလဲလိုက်အနေထားနဲ့အပြောင်းအလဲလုပ်ချင်တယ်ဆိုရင်ကျွန်တော်တို့က shortcut key မသိလို့လုပ်တတ်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီရဲ့စာရွက်ကြီးကိုပြန်ပြီးတော့ကလို့နဲ့ပယ်အောင်စာရွက်အသစ်တစ်ရွက်ထပ်ခေါ်အောင်အဲ့မှာအလဲလိုက်လေးပြောင်းပြီးတော့အသစ်ပြန်ပြီးတော့ခေါ်အောင်ပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့ကအစအနေပြန်ပြီးတော့လုပ်နေရတတ်တယ်ဒီလိုမျိုးကျွန်တော်တို့ကအစအနေလုပ်เสียမလို့ shortcut key သိလို့ဆိုရင် order ကိုလက်က feed တာ i ရဲ့ g ရဲ့9ရဲ့ကိုတစ်ချက်နှိပ်လိုက်ဒါဆိုရင်သူကစာရွက်လေးကအထောင်ကနေပြီးတော့အလဲတက်လက်စီသူကပြောင်းပေးသွားတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တို့ဒီမဲ့ keyboard ကနေ order ကိုလက်က feed ထားတယ် i ရဲ့ g ရဲ့9ရဲ့ကိုတစ်ချက်လောက်နှိပ်လိုက်ပါတယ်ဒါဆိုရင်တော့သူကစာရွက်ကိုအလဲလိုက်လေးပြောင်းပေးသွားပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့က keyboard shortcut နဲ့မသိဘူးတဆင့်ချင်းဝင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာ image တွေကနေပြီးတော့ image rotation ဆိုတဲ့အထဲကိုသွားတယ်90 degree clockwise ဆိုတာလေးကျွန်တော်တို့ရွေးလိုက်လို့ဆိုရင်စာရွက်ကိုအလဲလိုက်လေးပြောင်းသွားပါလိမ့်မယ်ဒီထဲကနေပြီးတော့မှ180 degree လှည့်လိုက်လို့ဆိုရင်တော့ကျွန်တော်တို့အတဲ့အနေထားလေးပြန်ပြီးတော့ပြောင်းသွားလိမ့်မယ်ပေါ့နော် image တွေကနေ image rotation 90 degree ကိုပြန်ပြီးတော့ရွေးလိုက်ဒါဆိုရင်သူကစာရွက်လေးကအထောင်လိုက်အနေထားလေးပြန်ပြီးတော့ပြောင်းသွားပါလိမ့်မယ်ဒီလိုမျိုးလေးတွေပေါ့နော်ကျွန်တော်တို့ပြောင်းကျင်တဲ့အခါမှာအဓိကအသုံးပြုပါတယ်အခုကျွန်တော်တို့စာရွက်ကိုအထောင်လိုက်ပြောင်းပြီးသွားတဲ့အချိန်မှာလှဲလိုက်ပြန်ထားချိန်ရင် order ကိုလက်က feed i ရဲ့ g ရဲ့9ရဲ့ကိုတစ်ချက်နဲ့အလဲလိုက်ပြောင်းနေအတက်အနေထားပြန်ထားခြင်းနဲ့ဆိုရင်တော့ order ကိုလက်က feed ing1 ဆိုတာလေးတစ်ချက်နဲ့ဒါဆိုသူကအတက်အနေထားလေးပြန်ပြီးတော့ပြောင်းသွားလိမ့်မယ်ပေါ့ပုံကဟိုဘက်ဒီဘက်ပြောင်းသွားတယ် order ing9 ပေါ့ခုလိုမျိုးလေးပြောင်းတဲ့ shortcut လေးပါဒါလေးတွေကကျွန်တော်တို့ရန်သုံးဝင်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ keyboard ကနေပြီးတော့ control ရဲ့ order ရဲ့ i ရဲ့ကိုတွဲပြီးတော့မှနှိပ်တဲ့ shortcut လေးပါဒါကတော့ကျွန်တော်တို့ image site လို့ခေါ်တဲ့ဓာတ်ပုံတွေရဲ့ site တွေကြည့်ကျင်တဲ့အခါမှာသုံးပါတယ် order control order i ကိုနှိပ်ပြီးတော့မှ image site ဆိုတာလေးကြည့်လို့ရပါတယ်သူ့မှာကျွန်တော်တို့ဒီရဲ့ပုံမှာ resolution ဘယ်လောက်ရှိရဲဆိုတာလေးကိုကျွန်တော်တို့ကြည့်လို့ရတယ်အကယ်၍82တွေ96တွေဖြစ်နေလို့ဆိုရင် resolution ကို300ထားပြီးပြင်ပေးရတဲ့အခါမျိုးလေးတွေရှိတယ်ပေါ့နော်အဲ့တော့ဒီရဲ့ shortcut လေးတွေပထမတစ်ခုက order e ရဲ့ h ဒုတိယတစ်ခုက order e ရဲ့ v နောက်တစ်ခုကကျွန်တော်တို့ order ing9 ပေါ့နော်နောက်တစ်ခုက order ing1 ကိုနှိပ်ပြီးတော့မှပြောင်းလို့ရတယ် control order i ကိုနှိပ်ပြီးတော့မှဓာတ်ပုံလေးတွေရဲ့ site ကိုကြည့်လို့ရပါတယ်ဒါလေးတွေကတော့ကျွန်တော်တို့ Photoshop မှာအရင်အသုံးဝင်တဲ့ shortcut လေးတွေဖြစ်တဲ့အတွက်ကျွန်တော်မျှဝေပေးလိုက်တာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ